ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BS Kitchen ကကြိုလိုက်ပါတယ်ဒီနေ့ညခင်ပိုင်းမှာကျွန်တော်ကုပိုင်းကိုရဲ့ဒရင်လေးတွေနားထောင်ကြည့်အောင်ခင်ဗျာအားလုံးကိုကြည့်ပါကျွန်တော်ဒါ24ရက်6လ2024ပါဒါဒုတိယဖိုင်လေးပါနော်လာရှုကို24 3-1 3-3အချိန်မှာတလုံးကျဲတယ်ဂျီရို3-4 3-3အချိန်မှာ4နာရီပါဗျာနော်အဲအဲ့အချိန်မှာတစ်ခါကျဲတယ်အဝါတော့တနားကြီးကြောပါဗျာဒီကတော့ဟို၄နာရီပေါ့အဲ့မှာနှစ်ခါကျဲတဲ့ Jet Fighter နှစ်စီးနဲ့လာကျဲတဲ့ Jet Quest နဲ့ Hotel ဆိုအများစုကိုကြားတယ်စစ်နှကောင်ဝင်းကျင် Hot စစ်နှကောင်ပေါ့နော်ဝင်းကျင်အဲ့ဒီမှာထိကိုက်မှုတအားများများတပြားဖြစ်တယ်လို့အခုကျွန်တော်ကိုအဲ့ဒီမှာဟိုမာရှိုးမှာအေးကျန်းစွာနေကျင်တဲ့သူတွေကသတင်းပို့ပေးလိုက်တာရှိတယ်နော်အဲ့ဒါအခုသတင်းပို့ပေးတာရှိတယ်နောက်တစ်ခုကကျွန်တော်တို့ဒါကတော့ကျွန်တော်ကတော့ဟိုဘက်ကိုလည်းစာပို့လိုက်ပြီဒါတော့ကျွန်တော်ဒေတာရေးတာလုပ်တာတဲ့ရက်ကွက်ကိုမှာခါရုတ်တောင်မှာเนาะအဲ့မှာဖုံးကြီးတောင်ရှိတယ်။အဲ့မှာတကယ်ကိုကန့်အရာစီအကြီးကောင်ကြီးတကောင်ရှိတယ်။သူအဲ့ဒီအကြီးကောင်ကြီးအဲ့เจ้าမှာကဖုံးကြီးเจ้าထဲမှာကဟောင်းင်းနေမရှိတော့ဘူး။ရဟန်းတန်ခါလေးဘယ်သူဘယ်ပုဂ္ဂိုလ်ဖုံးကြီးနေမရှိတော့ဘူး။တော့ကြ Jet Fighter လာခြားလိုက်လို့ဖုံးကြီးเจ้าကိုခြားပါလေဆိုပြီးအော်မှာဆိုလို့ပြည်သူတွေလည်းအတီးပေးလိုက်တာရှိပါတယ်เนาะ။အဲ့တော့အဲ့ဒီမှာကတကယ်ကောင်ကြီးရှိတယ်။အဲ့ဒီကောင်ကြီးကိုဒီနေ့ဟာလာအဲသူအဲ့တဲမှာသူကိုကန်ကောင်လေးအများကြီးရှိတယ်အဲဖုံးကြောင်းထဲမှာသူတို့တွေကဖုံးကြောင်းတွေမှာတဲကြတယ်ဖုံးကြောင်းတွေမှာနေကြတယ်အစိုးရရုံးဆိုင်တဲ့နေရာကြီးမှာအတားအယာထိုင်ပြီးတော့ကောက်စားမှဆိုတော့အထိုင်လုပ်တယ်အဲ့လောက်ထိမလွယ်ဘူးအဲ့လောက်ထိလည်းမယိုရှင်းအဲ့လောက်လွယ်နေမှာဆိုတော့လူတိုင်းလုပ်လို့ရတယ်ဟုတ်တယ်လားအဲ့လောက်မလွယ်ဘူးအဲ့တော့အဲကြောကျင်တာကအဲ့နေရာကတော့တတိထားမဲ့နေရာဖြစ်တယ်လာရှုကတော့ဒါနေနေတဲ့အမြသူတို့တက်ဆိုင်ရဟိုမှာကနည်းနည်းဆူတောင်းကြမဲ့ပုံစံရှိတယ်မကြခင်လားဆိုမှပြန်တော့မှာပဲဘာရှင်းနေနေမြင့်နေပါပြီဟုတ်လားကျော်တန်ဖိုတွေတအားတက်လာပြီတန်ဖိုတက်လာတာနဲ့အမြအရာစက်ချိန်ကတအားကောင်းလာပြီအဲ့တော့လာရှုပြန်မဲ့လူတွေကမကြခင်မှာပြန်မှာမယ်လို့ပိုင်ရခုပြောတင်နေတော့အခုတောင်ခန်းနေတိုက်တာနဲ့အော်မလေအရာအသားရလေးခဏလေးကြိတ်နေတာကောင်းတယ်ပြားပြားဖြစ်နေလေလဲလွင့်သွားလို့ရှိရင်နောက်တစ်ချိန်မှာကိုကတ်မရှိဘူးပလောင်မရှိဘူးဗရက်မရှိဘူးဆိုတာမျိုးဖြစ်လာလေဒါတမိုင်းတွင်မနေလေးတနေ့လေးတွေဖြစ်လာလဲနော်တမိုင်းမှာတော့ကြံခဲ့မဲ့နေလေးတွေအဲ့တော့တောင်းတော်ရေးကိုထောက်ခံနေဖြစ်စေမထောက်ခံနေဖြစ်စေတိုင်းရင်အေးချမ်းမှုတော့ထောက်ခံရမယ်အားလုံးကတိုင်းရင်အေးချမ်းအောင်တော့ပြည်သူတွေကလှုပ်ဆောင်ရမယ်အဲ့တော့ပြည်သူတွေရဲ့အေးချမ်းမှုလှုပ်ဆောင်မှုကိုတကယ်အကောင့်နဲ့ပေါ်ပေးမှတက်မလို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ပြောနေတာတွေကျွန်တော်ပြန်ပြီးတော့ဆက်လိုက်ပြီးတော့တင်ပြပေးတာဖြစ်တယ်အခုလိုအမြဲတမ်းကျွန်တော်တို့အမားငါတရင်ပေးတဲ့သူဒါရှုမှလည်းတော်တော်များတယ်၁၀ယောက်ထက်ရှိတယ်အဲ့တော့ကျွန်တော်တို့အလားရောက်တော့ကျွန်တော်ထုတ်မပြောတော့ဘူးရတော့ကြာအဲ့လူတွေတိုက်တဲ့စစ်စစ်မင်းများနာပြောပါဆိုတော့အဲ့လူတွေရှိပါလေဆိုတော့အဲကြောက်ကြချင်းပါလေနောက်ပိုင်ရဲကိုရေးပေးသွားလို့တဲ့အချိန်မှာဟိုကိုမိုက်ကယ်စေသိန်းလူပေးလိုက်တာရှိတယ်အဲ့စေသိန်းလူပေးလိုက်တဲ့ဥစားကအဲကျန်တဲ့လိုအပ်တာတွေကျွန်တော်အကုန်လုံးဖြည့်ဝသွားပေးလိုက်တဲ့အချိန်မှာတော်တော်ကြီးကိုထိရောက်မှုရှိတယ်အဲ့ဒီမှာရေးပေးသွားလို့တဲ့အချိန်မှာအဲ့ကိုမိုက်ကယ်ပြီးတော့နောက်ထပ်လူတဲ့ညီကောင်တော်လည်းရှိတယ်နှစ်သိန်းလို့တသိန်းလို့မှာကျွန်တော်အဲ့မှာပတ်စံနဲ့အကုန်လူပလိုက်တယ်နော်အဲ့ဒါလေးကိုပီတိဖြာစေခြင်းလို့ပြပါဘာဖြစ်လို့လဲဆိုတော့အဲ့မှာဟိုလူ20သားတဲ့ကြော်လာတဲ့ပိုင်ကိုစီရောက်လာတာလေအဲ့မှာပိုင်ကိုပတ်စံနဲ့အကုန်လုံးထုတ်တော့ပြီးလို့တော့အဲ့လူတွေလည်းပတ်စံလည်းရဝင်းလဲဝါဖြစ်သွားကြတယ်အားလုံးပျော်လွန်းလို့ကဟိုကျွန်တော်ဖုန်းနံပါတ်တော့အဲ့မှာတယောက်နှစ်ယောက်တော့ပြီးခဲ့ကျွန်တော်ဖုန်းနံပါတ်ကိုတယောက်နှစ်ယောက်တည်တယ်လို့ရှိပါတယ်အဲ့ဒါပြောပြီးတော့ဝမ်းသာအားရပီတိတွေပြနေတယောက်ကိုတင်းနေတာတော့ရတယ်ဘာညာမှတော့ကျွန်တော်အယောက်ရာကနန်းပေါ့ကျွန်တော်သွားပြီးတော့လူတဲ့ဟာမှာအားလုံးကတော့ပျော်ရွှင်ဝမ်းမြောက်စွာပီတိတွေဖြာနေကြတဲ့အတွက်အဲ့ဒီရဲ့ထတ်တူဇနိတပါတန်ဇနိတိကျွန်တော်တို့ကဘုရားပါတာအယူဆဆိုရင်ဇနိတပါတန်ဇနိတိသူတော်အကျိုးပေးပါလေမိမိဒီသူများကိုဝင်းဝအောင်ဖြည့်ဆည်းပေးမိမိလည်းဝင်းဝပါမယ်သူများစိတ်ချမ်းသာအောင်လုပ်ခြင်းမိမိလည်းစိတ်ချမ်းသာပါလိမ့်မယ်ဆိုတာကိုပြောချင်ပါတယ်ခုဗီဒီယိုလေးနဲ့ပတ်သက်ပြီး comment လေးတွေပေးခဲ့ပါအောင်ခင်ဗျာအားလုံးကိုကျေးဇူးပါ